ားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဦးဆိုင်ဆိုင်မော်ရဲ့ရိုးရမပြတ်တဲ့မြေအာရဒန်ဘီစတိုင်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီမသွားခင်ပေါ့နော်ဘီစတိုင်ကိုမသွားခင်ကျွန်တော်တို့ဟိုကော့ကလေးတွေကိုအရင်လေ့လာကြည့်ရအောင်နော်သူပါဝင်မဲ့ကော့တွေပေါ့နော်သူ့ရဲ့ကီးကဂျီကီးဖြစ်တယ်နော်သူကဂျီကီးနဲ့တကယ်တော့လိုက်ရှိုးဘာရှင်ပေါ့လေဟုတ်ပြီကျွန်တော်တို့ကော့ကလေးတွေကိုချက်လေ့လာလိုက်ရအောင်ဟုတ်ပြီကျွန်တော်ကဒီမှာကော့တွေပေါ့နော် e-miner ဆိုရင်လည်းကျွန်တော်ကပုံပုံဒီကော့တစ်ခုတွေကိုကိုင်းတာမဟုတ်ဘူးပေါ့နော် e-miner နှမျိုးသုံးမျိုးကိုကိုင်းတွေ့ရပေါ့နော် d-miner ဆိုရဲဒီလိုပဲ a-miner ဆိုရဲအဲ့လိုပဲပေါ့နော်နှမျိုးသုံးမျိုးကျွန်တော်ကိုင်းတွေ့ပြီးတီးတယ်။ဘာဖြစ်လို့လဲဆိုတော့သူကလေဟိုရိုက်ချက်နဲ့ကျွန်တော်တို့ဒီရိုက်ချက်တွေပါတယ်ပေါ့နော်ရိုက်ချက်တွေနဲ့ထားရမယ့်ခါကျတော့သူကဟိုကျွန်တော်တို့ဟိုရိုးရိုးရှေးကဒီ e-miner နဲ့ဆိုအဆင်မပြေဘူး။အဲ့ဒါတော့လွတ်ကျူတွေများတယ်လေ။လူကြူတွေအများများတဲ့အတွက်အဆင်မပြေဘူးကျွန်တော်တို့အဲ့ဒါကြောင့်ကျွန်တော်တို့ဟုတ်ပြီအဲ့ဆိုကျွန်တော်စားလိုက်ရအောင်နော်ကျွန်တော်ကိုင်တဲ့ code တွေကိုအဓိကပြောရမှာပေါ့နော်ဟုတ်ပြီအဲ့ဆိုတော့ဒီမှာ e-miner တစ်ခုပါမယ်နော်လူကြူနဲ့ e-miner ပြီးရင် e-miner နောက်တစ်ခုဒီမှာတစ်ခုပါမယ်နော်ဒီဟာတစ်ခုတုံးတယ်ကျွန်တော်ပြီးရင်ကျွန်တော်တို့ကိုးခွက်မြောက်က e-miner တစ်ခုကိုကျွန်တော်တုံးတယ်ဟုတ်ပြီပြီးရင်ကျွန်တော် A minor တုံးတယ်เนาะ A minor ကိုဒီမှာကိုင်တယ်တခုဒီ A minor ကိုင်တယ်ပြီးရင်ကျွန်တော်ခုနှစ်ကွက်မြောက်က A minor တခုကိုင်တယ်เนาะဒီလိုမျိုးလေးဒီ A minor တခုကျွန်တော်ကိုင်တယ်ပြီးရင် B minor ပါမယ်เนาะ B minor ကိုကျွန်တော်ဒီမှာတခုကိုင်တယ်ဟုတ်ပြီကျွန်တော်6ကွက်မြောက်ကB minor တစ်ခုကိုကျွန်တော်ကိုင်တယ်ဟုတ်ပြီအတူကော့ကအလောက်ပဲเนาะဒါပဲတူကော့ကလေဟုတ်ပြီတူမာကဘယ်နေရာမှာခက်ခဲလဲဆိုတော့ကျွန်တော်ရိုက်ချက်တွေပါတယ်သူကအဲ့ဒီရိုက်ချက်တွေမှာသူကနည်းနည်းခက်ခဲတယ်ဗောနော်သူတချင်းကဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ B style လေးကိုတွားလိုက်ရအောင်เนาะကော့တွေတီးပြီဆိုတော့ B style လေးကိုတွားရအောင်ဟုတ်ပြီသူရဲ့ beast တိုင်းကျွန်တော်တို့44 timing เนาะ44 timing เนี่ยကျွန်တော်တို့အရင်ပြောပြမယ်သူ့မှာလဲ24 timing တခုပါလေးတယ်အဲ့ဒါကတော့ဟိုတချင်းဆိုတဲ့အချိန်မှာမှပါတာပါဟိုတစ်ချက်စီတီးရတာဒါတွေကတော့နည်းနည်းလွယ်တယ်ဗောနော်ထားပါတော့အဲ့44 timing မှာကျွန်တော်ဒီလက်ခတ်ကိုရှင်းပြမယ် 1 and 2 and 3 and 4 and အရင်ဆုံးကျွန်တော် 1 and 2 and ကိုအရင်ရှင်းပြမယ်เนาะပြီးမှ3 and 4 and ကိုရှင်းမယ်ရှင်းပြီးသူတို့နှစ်ခုပေါင်းပြီးတီးမယ်ဗောနော်ဟုတ်ပြီပထမ1မှာဒေါင်းတစ်ချက်ရှိတယ် and ဆိုတဲ့နေရာမှာလည်းဒေါင်းတစ်ချက်ရှိတယ်เนาะပြီးရင် 2 ဆိုတဲ့နေရာမှာကျွန်တော်တို့ခတ်ချက်3ချက်တွေ့မှာပေါ့เนาะ 2m မှာကျတော့ခတ်ချက်3ချက်ရှိတယ်တစ်ချက်က up နောက်တစ်ချက်က down အဲ့ဒီ down က break နဲ့เนาะချက်ချီကလေးတစ်ခုကျွန်တော်ထည့်ထားပေးတယ် break နဲ့ဟုတ်ပြီပြီးရင်ကျွန်တော်တို့ up တစ်ခါရှိတယ်เนาะအဲ့ဒါဒီကောင်က1 and 2 and 2သူ့ကိုကျွန်တော်တို့ကဟိုပေါ်အောင်ទីလိုက်မယ်ဆိုရင်ပေါ့เนาะရိုက်ချက်ပေါ်အောင်ទីလိုက်မယ်ဆိုရင်အဲ့လိုထွက်မယ်သူကအတန်လေးသူ့အတန်ကအဲ့လိုမျိုးအဲ့လိုမျိုးလေးထွက်မယ်เนาะဒါအနည်းပြီးပြမယ်ကျွန်တော်ဒါအနည်းเนาะအမြန်ទីလိုက်ရင်အဲ့ဒါကိုပဲကျွန်တော်တို့အမြန်ទីလိုက်ရင်အဲ့လိုထွက်တယ်เนาะဟုတ်ပြီပြီးရင်ကျွန်တော်တို့3 and 4 and 3မှာကျတော့ကျွန်တော်တို့ down တစ်ချက်ရှိတယ်ပြီးရင် up and ဆိုတဲ့နေရာမှာ up တစ်ချက်ရှိတယ်ပြီးရင် 4 မှာက down တစ်ချက်က break နဲ့เนาะအဲ့လိုပဲကျွန်တော်တို့ m ဆိုတဲ့နေရာမှာလည်း up တစ်ချက်ရှိတယ်အဲ့ဒါလည်း break နဲ့ပဲအဲ့လိုမျိုးလေးဒါဆိုတော့ကျွန်တော်တို့သူတို့နှစ်ခုကိုကျွန်တော်တို့ပေါင်းလိုက်မှာပေါ့เนาะပေါင်းလိုက်မှာဆိုရင်အဲ့လိုထွက်မယ်နော်အတန်ကလေပြန်တီးပြမယ်ကျွန်တော်တစ်ခေါက်အဲ့လိုမျိုးလေးထွက်မယ်နော်အကန်ခက်ဆက်ကလေးဟုတ်ပြီကျွန်တော်တို့ဒီအတန်မပွင့်မနဲ့တီးမယ်ဆိုရင်ဒီဘက်ကြီးနားထောင်ကြီးနားကျင်အောင်လေဒါအဲ့လိုမျိုးသူ့လက်ခတ်အတန်နော်
အဲ့ဒါကိုပဲကျွန်တော်တို့အတန်ထွက်အောင်တည်တိုင်းရင်အဲ့လိုမျိုးထွက်မယ်နော်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီမှာအနည်းတီးပြရင်တော့တူပေါ်မှာမဟုတ်ဘူးလေဒါပေမဲ့ကျွန်တော်တီးပြကြည့်မယ်နော်အနည်းပေါ်တော့မပေါ်ဘူးလက်ခတ်ကအနည်းတီးမယ်ဆိုရင်အဲ့လိုမျိုးနော်ဒါအနည်းအဲ့လိုမျိုးဒါအနည်းသူ့အမြန်ကျွန်တော်တို့ပြန်တီးမယ်ဆိုရင်နော်ဒါအမြန်တီးလိုက်တာအတဘာစာဆိုရင်ကျွန်တော်တို့ဒီအထိရှိမှာပေါ့နော်တဘာစာဆိုရင်ဒါတဘာစာပဲနော်ဟုတ်ပြီဒါသူ့ရဲ့လက်ခတ်ပဲပေါ့နော်နောက်တော့ကျွန်တော်ဒီမှာတချင်းလေးခု intro လေးဖွင့်ပြရင်နောက်သတိထားကြည့်ပေါ့နော်အဲ့ဒီမှာတီးထားတာလေးရှိတယ်ဟုတ်ပြီနောက်ပြီးတော့ကျွန်တော်တို့ဒိဋ္ဌာစရာနေရာလေးတစ်ခုရှိတယ်အများကြီးပေါ့နော်နေရာတစ်ခုတည်းမဟုတ်ဘူးအများကြီးပါတယ်ဒီတစ်ချင်းမှာ तू ကဒီတစ်ချင်းကကြတော့လိကြတော့အလောက်မခတ်ပဲနဲ့ तू ကဟို red line မှာနည်းနည်းပြင်ပန်းတယ် तू ကလေဟုတ်ပြီအဲ့ဒါဆိုဒိဋ္ဌာရမယ့်ဟာလေးကိုကျွန်တော်တို့အခုတွားလိုက်ရအောင်ဟုတ်ပြီကျွန်တော်တို့ဒီ intro မှာ तू ကဟို drum only တွေနော် drum နဲ့တွားတယ်ဆိုတော့ drum only တွားအဲ့ drum only တွေဂျားထဲမှာ e minor chord တစ်ခုတွေ့မယ်အဲ့ဒီ e minor ကကျွန်တော်တို့ plugin တီးရမှာနော်5ဂျိုးပေါ့နော် e minor ကိုဒီ e minor ကင်လိုက်မယ်ကင်ပြီးတော့5ဂျိုးကနေ1ဂျိုးအထိတဂျိုးစီတီးချရမှာအဲ့ဒီပုံစံလေးနော်အဲ့ဒီနေရာမှာသူတီးရဟုတ်ပြီပြီးရင်ကျွန်တော်နောက်ထပ်တစ်ခုသတိထားရမယ့်နေရာ a minor နော် a minor a minor မှာကျွန်တော်တို့0တလုံးတွေ့မယ်နော် a minor တီးပြီးတော့ဒီလိုမျိုးလေး a minor ချက်ချီခတ်နေဆိုတော့ဒီကျွန်တော်တို့အဲ့ချက်ချီခတ်ဆိုတဲ့သင်္ကေတကကျွန်တော်တို့အတန်ဖြတ်ဖို့ဒီလိုမျိုးနော်အဲ့လိုမျိုးလေးအဲ့လိုမျိုးအတန်ဖြတ်ဖို့နော်ခတ်ပြပြတီးဖို့ပြီးရင်ကျွန်တော်တို့0ဆိုတာ B ကိုစောက်ရမှာပေါ့နော်စောက်တယ်ပြီးရင်ကျွန်တော်တို့ B minor တစ်ခုတွေ့မယ်အဲ့လိုပဲရက်ချီခတ်တစ်ခုနဲ့ရက်ချီခတ်တစ်ခုတွေ့ပြီးတော့ကျွန်တော်တို့0တလုံးတွေ့မယ်နော်အဲ့ B စောက်တယ်ပြီးရင်ကျွန်တော်တို့သတိထားနောက်တစ်နေရာအမှ E minor ပြန်လာမယ်နော်အမှ A minor တစ်ချက်တီးရဲဟာလားအမှပြီးရင်E minor ကိုလည်းအဲ့လိုဒီ E minor ကိုင်ရနော်ဒီ E minor လေးကိုလည်းကိုင်ကိုင်ပြီးတော့တစ်ချက်တီးရနော်ခဏလိုမျိုးကျွန်တော်ဒီပြမယ်နော်မကြီး E minor တစ်ချက်ဟုတ်ပြီနော်စောက်တယ်ပြီးရင်ကျွန်တော်တို့အမှရိုက်ချက်တီးနဲ့ကျွန်တော်တို့ရိုက်ချက်တီးနဲ့ဘလို့ရိုက်ချက်တီးတယ်ဘလို့တီးရလဲဆိုတော့အဲ့ဒီနေရာမှာဒီလိုမျိုးအဲအဲ့လိုမျိုးသူကအဲ့လိုရိုက်ချက်တီးနဲ့အဲ့ဒီနေရာမှာချက်ချီကနှစ်ခုတွေ့မှာပေါ့နော်သတိထားကြည့်ကြည့် E minor ကိုတစ်ချက်တီးရပြီးရင်0ခဏစောက်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့3ပြီးမြောက်မှာเนาะ3ပြီးမြောက်မှာချက်ချီကနှစ်ခုတွေ့မယ်နှစ်ခုဆိုရင်ကျွန်တော် up down ခပ်ပြပြเนาะ up down ဒီလိုမျိုးเนาะအောက်တစ်ချက်ပေါ်တစ်ချက်เนาะအတန်ပြတ်အဲ့လိုတီးမယ်ပြီးရင်ကျွန်တော်တို့4ပြီးမှာသတိထားကြည့်မယ်4ပြီးမှာလည်းအဲ့လိုပဲကျွန်တော်တို့နှစ်ချက်တီးရယ်ပြီးရင်ကျွန်တော်တို့အစက်ကလေးတစ်စက်တွေ့မယ်အဲ့ဒါကကျွန်တော်တို့ notes နဲ့ပြောမယ်ဆိုရင်ပေါ့နော်ကျွန်တော်တို့ guitar တွေစတင်တဲ့ချိန်တော့ဆိုရင်ဒေါက်တာ note လို့ခေါ်တယ်သူကဟိုတစ်ချက်စောက်ရမှာပေါ့နော်တစ်ချက်ကလေးစောက်ပြီးမှသူကပြန် down တစ်ချက်ပြန်တီးတာထားပါတော့အဲ့ဒါဒီမှာရိုက်ချက်ကအဲ့ဒါတွေကိုကျွန်တော်တို့မပြောဘဲနဲ့အဓိကတီးရမယ့်ပုံစံကိုပဲတွားလိုက်ရအောင်အဲ့ဒါဆိုတော့ဒီမှာကျွန်တော်တို့ဘယ်လိုတီးရမယ်ဆိုတော့ down up အဲ့နေရာမှာနော်အတ္တိထားအဲ့ဒီနေရာဒီလိုလေးတီးတာနော်အဲ့လိုမျိုးလေးအတံပြက်ကလေးနော်မဆိုင်တဲ့ဂျိုးလေးပေးမထီးနဲ့ဒါဒီနေရာတတိထားရမယ့်နေရာလေးတွေနော်ညာအင်ထရိုလေးနားထောင်ကြည့်အဲ့မှာကျွန်တော်တီးပြထားတယ်ဟုတ်ပြီအဲ့ဒီနေရာလေးမှာကြားလိုက်မှာပေါ့နော်အတန်းนี่အဲ့မှာကျွန်တော်အပေါ်မှာစာလန်းထိုးရပြည့်ရဲ့အဲ့ဒီနေရာကစပြီးတော့သူကပြောင်းသွားတဲ့ပုံစံအဲ့ဒီမှာသူကဒီ e minor သူက44တိုင်းမြင်မယ်နော်အဲ့ဒီ e minor အဲ့ဒီမှာ e minor ကျွန်တော်အပေါ်မှာစပြထားတယ်
ဝိုင်းပြလာတယ်အဲ့ဒီ E minor နဲ့ B minor ကကျွန်တော်တို့က4 4 timing ထဲမှာပဲရှိတည်တယ်เนาะအဲ့ဒါဆိုတော့လာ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 ဒါဒါဒါမကြည့် 1 2 3 4 1 2 3 4ဒါ4 4 timing ပဲရှိတည်တယ်เนาะသူတို့ကတော့တီးပြီးတော့ရက်မယ်เนาะစောက်ရမယ်ဟုတ်ပြီအဲ့ဒီမှာလေ2 4 timing တွေးပါလိမ့်မယ် A minor 2 4 timing ဆိုပြီးကျွန်တော်ရေးထားပြီးတယ်เนาะ2မြင်းလောင်း4ဆိုပြီးတော့အဲ့ဒီကောင်ကြတော့ကျွန်တော်တို့ကလေဘားတစ်ပါးမှာသူကလေနဗိပဲရှိတယ်ဘားတစ်ပါးမှာနဗိပဲရှိသူ့ကိုရည်တွယ်ရမယ့်ပုံစံအဲ့ဒီနေရာမှာတီးနေရတဲ့ပုံစံကဟိုရည်မယ်ဆိုရင်ပေါ့လေ timing ကိုမှတ်ပြီးတီးမယ်ဆိုရင် 1 2 ပြီးရင် D minor တီးတယ် 1 2 ပြီးရင် A minor 1 2အဲ့လိုမျိုးဒီလိုမျိုးကွာဒီမှာ 1 2 1 2 1 21 2 3 4 ပြီးရင်2 4 4 timing ပြန်ဝင်မယ်เนาะအဲ့ဒါသတိထားပြီအဲ့နေရာလေးဒီအဲ့ဒီကျွန်တော်2 4လို့ရေးလိုက်ပြီဆိုရင်သတိထားတော့အဲ့ဒါကျွန်တော်တို့ဟိုမတူတော့ဘူးလေအဲ့ကျွန်တော်ဒီမှာတန်ဆင်ရွတ်တာတော့ तू ကမတူတော့ဘူးဘယ်လိုလဲဆိုတော့စောက်ရတဲ့ပုံစံနေမတူဘူးအခု तू မှာ E minor နဲ့စာရွတ်မယ်ဆိုရင်ကျွန်တော်ပြောပြမယ်เนาะအဲ့နေရာလေးကိုပြန်ကြည့် la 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 တော်လား तू ကအရှိမစောက်တာကြာတယ်နောက်မှကျတော့ A minor B minor မြန်နေတယ်တော့စောက်တာလေးတိတ်မစောက်ပါပဲနဲ့အဲ့လိုဖြစ်တာအဲ့ဒါ2 4 timing လို့ခေါ်တယ်အဓိကဒီကြားထဲမှာသူညက်တုံလာတာဒီ2 4 timing ကိုဘာလို့လဲဆိုကျွန်တော်တို့4 4နဲ့တွတ်တွတ်လို့မရတော့ဘူးဘာလို့လဲဆိုတော့ E minor ပြန်သီးတဲ့ခါကျရင်ဒုက္ခရောက်မယ်4 4နဲ့တွတ်တွတ်ရင်အကုန်လုံးဘာချော့ပြီအဲ့ဒါ2 4 timing နဲ့သူလောက်ထားတာအဲ့နေရာမှာလေအဲ့ဒါလေးသတိထားပြီနော်ဒါဆိုရင်ဒီ2 4 timing လေးကိုတဘောပေါက်ပြီဆိုရင်ကျန်တဲ့ဥစ္စာပေါ့နော်ဒီမှာနောက်ပိုင်းလာမဲ့တချင်းနေမှာဒီတိုင်းပဲခဏကကျွန်တော်ပြောတဲ့ရိုက်ချက်ကလည်းဒီလိုပဲရိုက်ချက်တွေကလည်းကျွန်တော်ခဏတီးပြတဲ့ရိုက်ချက်ပေါ့နော်ဒီမှာလေဒီဟာလေးလည်းအမြဲပါနေမယ်နော်သတိထားဒါလည်းပါတော့ဟိုဦးရင်တူကဘယ်နေရာတွေပါမလဲဟို music byte လေးတစ်ပိုက်ရှိသေးတယ်လေအဲ့ဒီ music byte လေးတစ်ပိုက်မှာလည်းဒီဟာလေးတွေပါတယ်နော်အဲ့ဒီဟာပါပြန်ပါမယ်သူကmusic byte မှာကျတော့ तू ကဘယ်လိုလဲဆိုတော့ तू ဟို e minor ကိုကျွန်တော်တို့ဒီအနောက်မှာလက်ကင်တာပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့ဒီ music byte ကိုတီးမယ်ဆိုရင်ဒီနေရာမှာလည်းတီးရပို့ကောင်းမယ်ဒီနေရာမှာအဲ့ဆိုတော့ဒီ music byte လေးကိုကွက်ပြီးတော့ကျွန်တော်တီးပြမယ်နော်ဟောမတီးပြခင်အရင်နားထောင်လိုက်ဒီ music အမ music byte เนาะအဲ့ဒီ music byte ကလည်းဟိုပြောရမှာဆိုရင်ကျွန်တော်ပြခဲ့တဲ့ဟိုရိုက်ချက်တွေလေအဲ့ဒီရိုက်ချက်တွေလည်းအတူတူပဲเนาะရိုက်ချက်တွေကဒီရိုက်ချက်တွေကဒီကောင်တွေပဲသူရိုက်သွားတာလေเนาะဒီရိုက်ချက်တွေပဲတုံးတာအဲ့ဒါဆိုတော့လေဒီမှာသူကဟိုတန်စင်နဲ့သူကတီးတယ်ဆိုတော့အချိုးကွေးတော့ရှိတယ်ပေါ့เนาะကိုသတိထားပေါ့ဒါပေမဲ့ရိုက်ချက်ကတော့ပြောင်းမသွားဘူးဒီရိုက်ချက်တွေပဲအတူတီးသွားတဲ့ပုံစံကျွန်တော်ဒီ return နဲ့တီးပြမှာဆိုရင်ပြီးရင်စောက်တယ်ပြီးရင်စောက်တယ်ပြီးရင် B minor เนาะအဲ့ဒီပုံစံပဲเนาะအားလုံးကအဲ့ဒါပဲပြီးသူတီးမယ်သူဆုံးအောင်သူပြန်ကြော့တယ်ဗောနော်တချင်းနေသူပြန်ကြော့မယ်ပြန်ကြော့ပြီးတော့သူတီးပြီးပါလို့ရှိရင်ကျွန်တော်တို့
โอ้อนาคตสมาเลยอนาคตสมาเราတို့တချင်းပြီးကန်ဒီဆိုလို့ရှိရင်လေဟိုအေးအီးမိုင်နာနဲ့အေးမိုင်နာပဲသူတတ်နေတဲ့နေရာရှိတယ်အဲ့နေရာလေးอ่ะအဲအေးမိုင်နာအဲ့ဒီအီးမိုင်နာနဲ့အေးမိုင်နာအဲ့နေရာလေးပတ်နေတယ်ဘာလဲဘယ်နေရာလဲဆိုတော့ဟိုဒီတာယာလေးအဲ့နေရာလေးအဲ့နေရာမှာနောက်ဆုံးအီးမိုင်နာမှာသတိထားနောက်ဆုံးအီးမိုင်နာမှာသူပြီးတဲ့ပုံစံကနည်းနည်းဟိုဘယ်လိုပြောမလဲဟိုကျွန်တော်တို့ရိုက်ချက်ပြောင်းရတယ်เนาะဒီနေရာသတိထားရမယ့်နေရာအဲ့တစ်ချက်ရှိတယ်ရိုက်ချက်သူပြောင်းရတယ်ဘယ်လိုပြောင်းရလဲဆိုရင် तू ကအီးမိုင်နာစဝင်တာနဲ့ तू ကအဲ့အဲ့လိုမျိုးဖြစ်သွားပြီเนาะဒီနေရာမှာအဲ့ဒီအီးမိုင်နာအတွက်အခုကျွန်တော်ပြစာတန်းဝိုင်းပြလာတယ်အဲ့နေရာအတွက်မှာ तू ကဒီလိုမျိုးဒေါင်းတစ်ချက်ဒီလိုက်မယ်ခပ်ပြပြเนาะဒီလိုမျိုးလေးအဲ့လိုမျိုးလေးဒေါင်းနှစ်ချက်တည်တိုင်းအပြတ်ပြီးရင်ကျွန်တော်တို့ဟိုအစားကဟာဒေါင်း up ဒေါင်း up เนาะဒေါင်း up ဒေါင်းနှစ်ချက်တည်တိုင်းအားလုံးပေါင်းဆိုရိုက်ချက်က၄ချက်ဖြစ်နေတာပေါ့เนาะဒေါင်းဒေါင်းနှစ်ချက်ရှိမယ်ပြီးရင်ဒေါင်း up ဒေါင်း up ဆိုပြီးတော့ရှိမယ်เนาะအဲ့အဲ့ဒါရှိမယ်ဒါလေးသတိထားเนาะအဲ့ဒါသုံးခံနေဆိုရင်အဲ့ဒါလေးပါတယ်သူကပြီးရင်ကျွန်တော်တို့တချင်းပြီးအားလုံးပြီးသွားလို့ရှိရင်ဒီမှာအီးမိုင်နာလာဒီရောနော်ဒီပုံစံလေးသူတီးတာအတန်လေးရကျွန်တော်တို့ဒီမှာဟိုအီးမိုင်ဒီမှာလေးချိုးကိုနှစ်ကွက်မှာဖြီးလိုက်အဲတစ်ကျိုးကြတော့လဲနှစ်ကွက်မှာလာဖြီးတယ်ပေါ့နော်ဒီလိုလေးဖြီးပြီးတော့အဲ့လိုလေးတီးလိုက်နော်အတန်လေးရအဲ့မှာအတန်လေးရအဲ့အတန်လေးဒါတစ်ချင်းလုံးဝဆုံးသွားတဲ့အချိန်ပေါ့လေသူအဲ့လိုတီးတာအဲ့လိုမျိုးလေးဒါခဏကျွန်တော်ရိုက်ချက်နဲ့ပေါ့ရိုက်ချက်ပြီးရနဲ့အဲ့ဒါကိုတီးရမှာဒီမှာလေရိုက်ချက်ကဒီမှာเนาะအဲ့လိုလေးလက်တီးချက်ပြီးပြီးသချင်းအထားပဲတိတ်ပြီးတော့ तू ကလိကြတော့ तू ကအဲ့လောက်မခက်ဘူးကွာရတန်မှာကျတော့နည်းနည်းဟိုအချိုးကွေးတွေများတယ်ဟုတ်ပြီအားလုံးအဆင်ပြေမယ်လို့မျှော်လင့်တယ်เนาะကျွန်တော်ကိုမန်းမှာအားလုံးကျမ်းမှန်ချမ်းသာကြပါစေကျွန်တော်တို့ intro ရယ် music တစ်ပိုက်ရယ် solo လိရယ်မှာပြန်တွေ့ကြတာပေါ့เนาะအားလုံးဘိုင်ဘိုင်